let's imagine me guys again my name is alfacola from scientific goda အဲ့တော့ဒီသင်ခန်းစာမှာကျောင်း array walker ရဲကြအောင်လေ့လာသွားမယ် array walker တွေကိုဒီတိုင်းမှာဆိုဒီသင်ခန်းစာမှာကျောင်းရိုးရိုးလေးပဲလေ့လာမယ် now သင်ခန်းစာတိုင်းဆက်စမ်းလေးလေ့လာမယ်နောက်တော့နောက်သင်ခန်းစာတိုင်းကျောင်း array walker နဲ့ glue join နဲ့ drawing လုပ်ထုတ်တဲ့ပုံတင်ပါမယ်တင်မယ်ငါအဲ့တော့ array walker ကိုရိုးရိုးလေးလေ့လာမယ်ဆိုတော့ကျောင်း array တစ်ခုတည်ဆောက်ပါမယ် array မှာကျောင်း given lu <laughs> နဲ့ associated array ပုံတည်ဆောက်ထားမယ် key က1 value က oi1 okay for array binary next key 1 data 2 value က2ပဲ dw2 အများကြီးကြောရေးမနေတော့ဒီကသဘောပေါအောင်လုတ်ပေးတာเนาะ key 3 value ကဂျမ်တက်ကင် very nice and အဲတော့အမ key value array ရှိနေပြီ array မှ e ာကျ e ွန်တော်က array walker နဲ့လာပြီးဖွ e ဲ့ထုတ်ပေးမယ် arr array1 array_wng ရောက်ပေါ့။အဲ့တော့ array walker ဘောင်းမေးဆိုရင်ဒီမှာကြည်လိုက်။ array walker က PHP ရဲ့ built in function ရေကျွန်တော်ဘာမှမလုပ်စရာမလိုကြည်လိုက်။သူပြောတာပါတယ်လေ။ main node array ကို blue split လုပ်ခြင်းလဲဟောတာ။ကျွန်တော်တို့ split လုပ်ခြင်းနဲ့ array ကိုတောင်းလဲပြီးရင် cover function ကို plan ခေါ်တယ်။ callable function ပေါ့။ column face တခုကိုနောက်ခေါ်ပေးထားတယ်။အဲ့တော့ကျွန်တော်က array ကို split လုပ်နေတာ။ array ကို split လုပ်ပြီးတခုချင်းဖြည်းထုတ်နေတာ key value တွေ။အဲ့တော့ split လုပ်နေတဲ့ array ကိုပထမ parameter ဖြစ်ထည့်ပြီးဒုတိယကျွန်တော်က split လုပ်တဲ့တခုပထမအချိန်ပါလုံးလဲဆိုတော့ array ကို split လုပ်လိုက်မယ်။ပထမအချိန်ပထမ element ကိုယူလိုက်မယ်။ယူပြီးတော့ key value ခွဲထုတ်ပြီးလမ်းပို့လိုက်မယ် function တခုလေ။ပြီးရင်ဒုတိယအချိန် loop ပတ်လိုက်မယ်ဒီ array ဟောကအတူ loop ပတ်မှာဒုတိယ key value ကို lambda ဘုံမဲ့ function တွေကိုတတိယချင်းလူပင်ပတ်မဲ့တတိယ key value function lambda အဲ့တော့ကျောင်း function တခုကိုလီလို့ပြီအဲ့တော့ကျောင်းရဲ့ anonymous function လေးလာတိဆောက်အောင် anonymous function မတော့မတိဆောက်ဘယ်တော့ဒီကောက်ကျွန်တော်အပြည့် function ပဲတိဆောက်လာခေါမကနော်အဲ့တော့ funky လို့ f o f o 1 k 1 funky ဆိုတဲ့ function လေးတခုတိဆောက်နိုင်မယ်ဒီ function ဒီမှာကြာဘာရှိမလဲဆိုတော့ကျွန်တော်ရဲ့ g နဲ့ကျွန်တော်ရဲ့တော value ဆာတာနော်ခွဲထုတ်တဲ့အခါပြီးတန်မှုပေး value ရဲ့ key ရဲ့ကျောင်းပေးလိမ့်မယ်ဟုတ်ပြီလားပြီးမှကျောင်းဒီ function မှာအကူထုတ်လိုက်မယ်အာ key x key ဆိုပြီးတော့

ပြရကျွန်တော်ဟိုရီဇอนနယ်လိုင်း break ကိုလိမ့်ခံထားလိုက်အောင်မယ်ဒါမှကျွန်တော်တို့ကတစ်ခုတစ်ခုဘလို့ခွဲထုတ်လာရတဲ့တရားမ။အဲ့တော့ okay အဲ့တော့ဒီ function ရှိသွားပြီ။အဲ့တော့ array walk က parameter နှစ်ခုတောင်းတယ်။ပထမ parameter ကိုကျွန်တော်တို့ split လုပ်ပြီးတစ်ခုစီခွဲထုတ်ခြင်းနဲ့ array ဒုတိယ parameter ကတော့ကျွန်တော်တို့အဲ့ခွဲထုတ်လိုက်တဲ့တန်ဖိုးကိုဘာလို့မလဲလုံးမဲ့ function အဲ့ခွဲထုတ်လိုက်တဲ့တန်ဖိုးကိုအတုံးပြပြီးတော့အလုံးလုံးမဲ့ function ကျွန်တော်တို့မှာရှိနေမျိုးပေါ်မှာ font key ရဲ့အဲ့တော့ f1 k1 font key ကိုကြော်ခွေလိုက် f1 k1 font key လို့ okay အဲ့တော့ရပြီကျွန်တော်ဒီမှာ library ref ဒီလိုလိုက် reference လုပ်ကြည့်လိုက်တော့အလုံး app and run နဲ့အလုပ်လုပ်မယ် key က1 value က1 key က2 value က2 key က3 value က3ဆိုတာနဲ့နံပါတ်နဲ့ကိုယ်အောင်ပြီးဖတ်ပြရတယ်နော် okay အဲ့တော့ဘယ်လောက်လွယ်တာအောင်မေးဆိုလို့ very easy going အဲ့တော့ကျနော်တို့ဘာလုပ်လိုက်အောင်နိမ့်မယ်လဲ array walk ကကျွန်တော်တို့ parameter နှစ်ခုတောင်းတယ် parameter ကကျွန်တော်တို့ split လုပ်ချင်တဲ့ array ဒုတိယ parameter ကကျွန်တော်တို့၎င်း split လုပ်လို့ရလာတဲ့တန်ဖိုးကို ပလူအတုံးပြူပြီးဘာလုံးလုံးလုံးလဲဆိုတော့လုပ်ငန်းရှင်တို့လုပ်မယ်အာကုတ် snippet လေး fashion လေးတခုပေါ့ဗျာနော်အဲ့တော့ကျွန်တော်က array ကအပေါ်မှာကျွန်တော်တို့ရှိတဲ့ array ကို split လုပ်မယ်ပြီးရင် form view လှမ်းလှမ်းခေါ်ပြီးလှုပ်လှခိုင်းမယ်အဲ့တော့ဒီဘာလောက်လိုက်လဲ array ဟောကပထမ ဒီ array က <c oughs> ို loop နဲ့ပတ်လိုက်တယ် loop နဲ့ပတ်တဲ့ချိန်ပထမရလာမဲ့တန်ဖိုးကဒီပထမ element ရလာမယ်အဲ့ဒီအဲ့ဒီ map ကိုဒီ font key ထဲကိုထည့်ထည့်ပြရယ်ပထမ value map ကို key value ခွဲလိုက်တော့ key က1 value က OE1 အဲ့ဒါကိုကျွန်တော် font key ထဲကိုထပ်ပို့တယ် value က OE1 key က1အနေနဲ့တင်ချတန်ဖိုး1အနေနဲ့ထပ်ပို့တယ်ပြီးတော့ကျွန်တော်အပြည့်ထုတ်ပြတယ်ပြီးရင်ကျွန်တော် array ဟောက array မပြီးမချင်းသူပတ်နေမှာအဲ့တော့ပထမချိန် loop ပတ်လို့ပြီးွားရင်ဒါအပြည့်ထုတ်လို့ပြီးွား යි ဒုတိယချိန် loop ပတ်တဲ့ခါကျရင်ကျွန်တော်က 2m2 ဆိုရဒုတိယအလီမန့်ကိုခွဲထုတ်လို့ရမြတ်ဒုတိယအလီမန့်မှာ associative array ဖြစ်တဲ့ကြောင့် key နဲ့ value တွေပါတယ်အဲ့တော့ array walker က key value ခွဲထုတ်လိုက်တယ်ခွဲထုတ်ပြီးတော့ ဒီဒူရီယားပါရာမီတာဖြစ်တဲ့ font key ကိုလမ်းပေးနေ။အဲ့တော့ key value ကတန်ဖိုးတစ်ခု key ရာတန်ဖိုးတစ်ခု။ပုံမှန်အဖြစ်ကျွန်တော်ဒူရီယား chain loop ပတ်တဲ့အခါကျရင်เนาะ value က 3w2 ဒီ key ကကြတော့ဒီနံပါတ်1ဖြစ်နေလိမ့်မယ်။ပြီးတော့အဖြစ်ထုတ်ပေးတယ်။တတိယ chain loop ပတ်တဲ့အချိန်ကျတော့တတိယ element လာတယ်။သူလည်း key value ခွဲထုတ်တယ်။ပြီးတော့ font key ကိုလမ်းပေးပြီးအဖြစ်ထုတ်လိုက်တယ်။ array walker ဆိုတာတာပါပဲမိတ်ဆွေတို့။အားလုံးလွယ်တယ်၃လည်းဒါအကောင်းတယ်နော်။ အဲ့တော့တင်းချေလောက်ကြိလိုက်မယ်ကျွန်တော်မိတ်ဆွေကိုအခုရရသေးတယ်ကျွန်တော်အချိန်ရသေးတယ်ဆိုတော့ကျွန်တော်ဆက်တင်ဝင်လိုက်မယ် rework ကအောင်ပါကျွန်တော်တို့က anonymous function နဲ့တွဲတော့မှာအဲ့တွဲတဲ့အခါမှာမိတ်ဆွေတို့ကျွန်တော်တခုပြောပြရမယ်အခု ရက်လ yeah, ိုက like like no ်မေဆူရက်ပြီးတော့ဒီအရီဝါကောပဲတက်တက်တည်အောင်လုပ်တည်အောင်လုပ်ထားလိုက်ပါတော့ကျွန်တော်နောက်တင်ကန်းသမားစက်တင်တော့ဘာဆိုမေဆူစက်ကြည့်နေမှာသူတကယ်တော့တင်ကန်းသာတစ်ခုအားတက်နစ်တစ်ခုကိုပဲတာဂက်ထားပြီးရှင်းရှင်းလေးတင်တယ်ဗျအဲ့ဒါမှမေဆူကတင်ကန်းသာနည်းတာများတာကြီးပြတ်တာမဟုတ်ဘူးတာဂက်တစ်ခုတက်ပို့သွားတာနဲ့မေဆူရဲ့အုံးမောက်တွေခြောက်လာမှာဆိုလို့โอเคအဲ့တော့နောက်တင်ကန်းသာကျရင်ကျွန်တော်က Harry Trevor Walker ကို Closure နဲ့တွဲတဲ့ပုံကနေပြပါမယ်